Wondershare Filmora Scrn ပေါ့နော်ဒီအကြောင်းလေးကိုကျွန်တော်ပြောပြသွားပါမယ်ဒီအကြောင်းလေးကဘာတက်ဆိုင်လဲဆိုကျွန်တော်ပြောပြမယ်ဒါပထမဖွင့်ရင်ကျွန်တော်ဒီမှာ guest step နဲ့ quick capture နဲ့ video editing ရှိပါတယ်ကျွန်တော်တို့မှာဒီကျွန်တော်တို့ desktop screen ကိုကျွန်တော်တို့ screen recording လုပ်မှာဆိုရင် quick capture နဲ့တော့ရပါတယ်ထိုနည်း၎င်းပါပဲကျွန်တော်တို့အဲ့ဒီ video screen လောက်တော့ပြီးတော့ဥစ္စာကျွန်တော် video editing လုပ်မှာဆိုရင်ဒီမှာ video editing ကိုကျွန်တော်တို့နေတော့ရပါတယ်ပြီးရင်ကျွန်တော်သူ့ရဲ့ setting ပိုင်းလေးကိုအရင်ဆုံးကျွန်တော်ပြောပြမယ် step ပြီးရင်ဒါကိုဘယ်လို download ဆွဲလဲဆိုတော့ဥစ္စာလည်းကျွန်တော်ပြောပြမယ်ဒီ download ဆွဲမယ့်ဥစ္စာကိုကျွန်တော်ရဲ့ video ရဲ့အောက်မှာကျွန်တော် link ချပေးထားပါမယ်အဲ့ဒါနဲ့တွားပြီး download ဆွဲလို့ရပါနော်ဟုတ်ကဲ့ကျွန်တော် start တွားလိုက်အောင်နော်ကျွန်တော်အရင်ဆုံးဖွင့်လိုက်ဒီပုံစံလာမယ်ဒီပုံစံလာလို့ရှိရင်ကျွန်တော် get start ကျွန်တော်တစ်ချက်တွားလိုက်မယ် Guest star တော့လို့ရှိရင်ကျွန်တော်တို့ဒီမှာ first screen နဲ့ screen နဲ့လို့ရှိရင်ဒီမှာ screen capture တယ်ကျွန်တော်ဒီ screen ကိုကျွန်တော်တို့ဘယ်လောက်ထိကျွန်တော်တို့ screen ရိုက်မလဲပေါ့နော်အဲ့ဒါရှိပါတယ်ကျွန်တော်ဒီမှာ site ပေါ့နော်ကျွန်တော် full screen သွားမလားဒါမှမဟုတ်ရင်ကျွန်တော်ဒီမှာထောက်ပြီးကျွန်တော် site နဲ့ပဲသွားမလားကျွန်တော်တို့လိုချင်တဲ့နေရာလောက်ပဲ screen ရိုက်ပြီးသွားလို့လည်းရတယ်နော်ကျွန်တော်ဒီမှာအမျိုးမျိုးရှိပါတယ်ကိုယ်တိုင်ဒီမှာချိန်သွားလို့ရပါတယ်ကျွန်တော်အခု normal full screen ကျွန်တော်ထားပြီးသွားပါမယ်ပြီးရင်ဒီမှာ frame rate ကကျွန်တော်တို့ဘယ်လောက်ထားမလဲဆိုရင်အနည်းဆုံးတော့တာတီယူထားတာကောင်းတယ်ပြပါဒီမှာသူကတော့60ထိပေးထားပါတယ်ဒါပေမဲ့ကျွန်တော်တို့တာတီယူထားတာကောင်းမှာတာတီယူထိုင်ကျွန်တော်တို့ video editing လုပ်မယ် video recording လုပ်မယ် best ပေါ့နော်ဒီ software အရင်ကောင်းပါတယ် video editing လည်းရတယ်လို့ video recording လည်းရတယ်နော်အဲကြောင့်ဒီမှာဟုတ်ကဲ့ကျွန်တော်ဒီမှာ audio file သွားမယ် audio file ကြောင့်ကျွန်တော် capture နော်ကျွန်တော်ဒီမှာဆိုရင်ကျွန်တော်အခုက mic တွေပါမရှိတဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာ capture ပဲပြပါတယ်တကယ်လည်းဒီမှာကျွန်တော်တို့ဒီမှာ microphone ဘာညာရှိလို့ရှိရင်သူက microphone ဘာညာဆိုတော့သူပြပါတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီမှာ microphone လည်းမသုံးတဲ့အတွက်ကြောင့် capture လည်းမသုံးပါတယ်အဲ့တော့ဟုတ်ကဲ့ကျွန်တော်ဒီမှာ microphone ပေါ့နော်ဒီမှာလာပါတယ်ဒီမှာဆိုကျွန်တော်တို့ဆိုရင်ဘယ်ကိုရွေးမတကယ်လည်းကိုယ့်ရဲ့ computer မှာ mic တက်ထားတာဆိုရင်အဲ့ဒီ mic ရဲ့နာမည်ဒီမှာပေါ်ပြီးလာမှာပေါ့နော်အဲ့ဒါကိုကျွန်တော်တို့ share နေတော့ရပါတယ်ဟုတ်ကဲ့ပြီကျွန်တော်ဒီမှာပေါ့ဒီအောင်တော့ပါမယ်ဒါကိုကျွန်တော်တစ်ချက် match လိုက်ပါမယ်ဟုတ်ကဲ့ဒါကြောင့်ကြာပါလဲဆိုကင်မရာဆိုကျွန်တော်တို့ရဲ့ဒီမှာကျွန်တော်တို့ရဲ့ desktop မှာ screen လုပ်ရင်းနဲ့ကျွန်တော်တို့ desktop မှာ screen ရိုက်ရင်းနဲ့ကျွန်တော်တို့ရဲ့မျက်နှာကိုပဲ screen ရိုက်အောင်ပေါ့နော်ကျွန်တော်တို့ရဲ့မျက်နှာပါအောင်ဆိုမှဖြစ်တဲ့အတွက်ကြောင့်မို့ဒါလို့တစ်ချက်နေလို့ရှိရင်ကျွန်တော်ဒီမှာပေါ့နော် webcam ဆိုတော့ကျွန်တော်တို့ရဲ့မျက်နှာကိုရိုက်တာပါဒီမှာရှိပဲသူ့ဒီမှာကျွန်တော်တို့ချိန်လို့ရပါတယ်ပြီးရင်သူ့ရဲ့ rate ကတော့640အမြောက်480ဒါ the best ပါဒါအကောင်းဆုံးပါတကယ်တော့ကိုယ်ဒီမှာချိန်သွားချင်တယ်ဒီမှာချိန်လို့ရပါတယ်နော်ပြီးတော့ frame rate 30 frame ထားတာအကောင်းဆုံးပါပဲဟုတ်ကဲ့ဒီ3ခုပြီးပြီဆိုရင်ကျွန်တော်ပြတဲ့အတိုင်း setting သွားပါအရန်ကောင်းပါတယ်ဒီ setting ကကျွန်တော် video recording လုပ်နေတဲ့ setting တွေပါဒီကတော့ရှင်အရန်ကောင်းပါတယ်ကျွန်တော်ဒါ3လေးရှိပါတယ်ကျွန်တော်သုံးနေတဲ့ဒီကျွန်တော်ပြောတဲ့ setting အတိုင်းပေါ့နော်ဟုတ်ကဲ့ကျွန်တော်မျက်နှာကိုမပြတဲ့အတွက်ကြောင့်မို့ဒါကိုပြန်အမှတ်ဖြုတ်ပါတယ်ဟုတ်ကဲ့ပြီးကျွန်တော်ဒီမှာ setting ပိုင်းတော့ပေါ့နော် setting ပိုင်းမှာကျွန်တော်ပထမမှာဆိုရင် save recording to တဲ့ကျွန်တော်တို့ဒီ video recording လုပ်တာဆိုဘယ်မှာတော့ save လုပ်မလဲဆိုတော့ကျွန်တော်ဒီမှာပြပါတယ်ကျွန်တော်ဒီမှာကျွန်တော် e recording ကျွန်တော်ကိုယ်တိုင်ဖန်တီးထားတဲ့ဥစ္စာမှာကျွန်တော် save လုပ်ပါတယ်တကယ်တော့မဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ဒီမှာကျွန်တော်တစ်ချက်နေပြလိုက်ပါမယ်ကျွန်တော်တို့ save လုပ်မယ့်နေရာကိုကျွန်တော်ကိုယ်တိုင်ဒီမှာယူသွားလို့ရပါတယ်ကျွန်တော်တို့ဘယ်နေရာ save လုပ်သွားချင်တယ်ပေါ့နော်ဟုတ်ကဲ့ဒါတော့လူတိုင်းသိမှာပါဟုတ်ကဲ့ကျွန်တော်အဲ့ဒါအသေးစိတ်လုပ်ပြီးမှမပြတော့ပါဘူးပြီးရင်ဒီမှာ image ချစ်ပေးပါကျွန်တော် auto hit ဒါကြောင့်ကျွန်တော်တို့ video recording လုပ်တဲ့အခါမှာကျွန်တော်တို့ဒီမှာ recording ဆိုတဲ့ icon လေးတိတိလေးပေါ်တယ်အဲ့ icon တိတိလေးကို automatic ဖြောက်ချင်တယ်ဆိုရင်ကျွန်တော်ဒါ image ချစ်ပြီးထားပါကျွန်တော်ကြတော့မဖြောက်ပါဘူးဘာလို့ဆိုသူများလည်းပြပါတယ်ကျွန်တော်ဘယ်လို recording လုပ်နေဆိုတာပေါ့နော်ဟုတ်ကဲ့ဒီတစ်ခုပြီးကျွန်တော်ဒီ number 2ကိုသွားလိုက်မယ် number 2မှာကျွန်တော်ရွေးရမှာဆိုအရေးကြီးပါတယ် ABC H264 ပေါ့နော်264ဆိုမှတိုင်ကျွန်တော်တို့ video ရဲ့တော်တော်လေးကောင်းမှာပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာရှိပါသေးတယ် high quality medium quality lower quality မှာကျွန်တော်တို့ကဒီမှာထားမှဆိုရင်ဒီအလဲမှာထားမှဆိုလည်းမစိုးပါကောင်းတော့ကောင်းပါဒါပေမဲ့ကျွန်တော်တို့အကောင်းဆုံးရချင်တာတော့ high quality ထားပါ high quality ထားလို့ရှိရင်ကျွန်တော်တို့ရဲ့လောက်ဆောင်ချက်လေးတွေစလုံးလေးတွေအလုံးကမြင်သာထင်သာရှိရပါတော့ကျွန်တော်တို့ကြည့်လို့ရှိရင်လည်းလုံးဝမိုက်တယ်ပေါ့ပြောရအောင်ဆိုဟုတ်ကဲ့ကျွန်တော်ဒီအကြောင်းကျွန်တော်ပြီးဒီအတိုင်းသွားပါပြီးကျွန်တော် hotkey တဲ့လူတွေဒီမှာ start stop ကိုကျွန်တော်ဘယ်လိုလုပ်မလဲပြီး pass plus ကိုကျွန်တော်ဒါကိုဘယ်လိုလုပ်လဲဆိုရင်ခဏရက်မယ်ခဏပြန်မှဒီအပြီးပြန်ရက်တာမဟုတ်ခဏရက်ပြီးမှခဏပြန်မှဖွင့်တာပေါ့နော်အဲ့လိုမျိုးပေါ့ဒါကျတော့ full screen recording ကျွန်တော်ဒီမှာကျွန်တော်ရဲ့ hotkey ထည့်ထားပါတယ်ဒါကျတော့ကိုယ့်ကို command key တွေကိုယ့်ကိုဒါတွေထည့်တော့ရပါတယ်ဒါအားလုံးပြီးပြီဆိုကျွန်တော် ဟုတ်ကဲ့ဒီမှာ capture ကျွန်တော်သွားလိုက်မှာနော် capture တော့ပြီးဆိုကျွန်တော်ဒီမှာလာပါပြီ setting ပေါ့ဒီ setting မို့ကျွန်တော်အခုဒီမှာစကားပြောတော့ဆိုဒီမှာတုံခါနေပါတယ်နော်ဒီမှာ microphone မှာလည်းတုံခါနေပါတယ်အားလုံးမှာပြထားပါတယ်ပြီးရင်ဒီနေရာနဲ့ကျွန်တော်တို့ဒီ setting ကိုသွားလို့ရပါတယ်နော်ဒီ
ဒီညနေစစ်တင်တော့လို့ရပါတယ်ဟုတ်ကဲ့ကျွန်တော်တို့ recording လုပ်ပြီးကျွန်တော်အစမ်းစမ်းကျွန်တော်ပြလိုက်ပါမယ် recording ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒါတစ်ချက်နှိပ်လိုက်ပါမယ် recording ပေါ့နော်ကျွန်တော် start stop ကိုကျွန်တော်ဒီပုံစံလာပါတယ်တကယ်တော့ကိုယ်တိုင်ပြောင်းတော့ချင်းပြောင်းတော့လို့ရအောင်နော်ကျွန်တော်ဒီမှာခုနပြောတော့ icon လေးပေါ့နော်ဒါလေးကိုဖျောက်ချင်တယ်ဆိုရင်တော့အခုနအမတ်ပါတဲ့ဥစ္စာလေးကိုတစ်ချက်တော့ဖြုတ်ထားလို့ရပါတယ်နော်ဒီမှာနော်ဒီ icon လေးပေါ်တော့ပေါ့ဟုတ်ကဲ့ကျွန်တော်အခုဒီမှာဒီ recording လုပ်တဲ့ဥစ္စာဒီမှာ5 မိနစ်ရှိနေပါပြီ5 မိနစ်ရှိနေဆိုကျွန်တော်ဟုတ်ကဲ့ကျွန်တော်ဗာ recording ဖြစ်တယ်ဆိုကျွန်တော်ဒီမှာပြမယ်ဒါကြတော့ကျွန်တော်အားလုံး video ပေါ့နော်ဒီမှာလည်းကျွန်တော် recording ပြထားတာနော်ကျွန်တော်ဒီမှာ recording ဘယ်လိုလုပ်လဲဒီ Filmora 9နဲ့ Filmora video editing လေးဒီမှာအားလုံးကြည့်တော့ရပါတယ်ကျွန်တော်ရဲ့ YouTube channel ပါပေါ့နော်ဒီမှာတစ်ခုချင်း like ကြည့်တော့ရပါတယ်ဒီမှာ video နဲ့ဒီမှာဆိုတော့ video ရိုက်စမ်းမလို့ဘယ်နဲ့ YouTube ပေါ်မှာ page နဲ့ဘယ်လို share မလဲဆိုတော့ဒါလည်းကျွန်တော်ပြထားပါတယ်ဟုတ်ကဲ့ဒါရေးတော့မတက်ဆိုင်ပါဘူးကျွန်တော်အခုပြပြနေတဲ့ video recording ပိုင်းဆိုင်အောင်ပေါ့နော်ဟုတ်ကဲ့ဒါကိုပြီးပြီဆိုကျွန်တော်တို့ဒီမှာဒါကိုနှိပ်လိုက်မယ်ကျွန်တော် recording လုပ်လို့ပြီးတော့ရေပေါ့နော် recording လုပ်လို့ပြီးတော့ဆိုအဲ့ဒါကိုနှိပ်လိုက်မယ်ဒါကျွန်တော်နမူနာနည်းနည်းပြမှာနော်ကျွန်တော်ဟုတ်ကဲ့ဒီမှာအခုနဲ့ recording လို့ဆိုတော့ကျွန်တော်တို့ဒီမှာလာပါပြီဒါကိုကျွန်တော်တို့ဒီမှာတစ်ချက်ဒီကနေ့စစ်ကြည့်တော့ရပါတယ်လို့ကျွန်တော်တို့ဒီကနေ့ 12 မှာကျွန်တော်ဒီမှာပေါ့နော် drag and drop ကျွန်တော် video editing timeline မှာလာပြီးချလို့ရပါတယ်ဟုတ်ကဲ့ကျွန်တော်ဒီမှာချပြီဆိုကျွန်တော်တို့ဒါကိုတစ်ချက်တော့ play လုပ်ပြီးသွားကြည့်မှာပေါ့နော်ကျွန်တော်တို့ video recording ကဘယ်လိုမျိုးဖြစ်နေလဲဘယ်လောက်ထိကောင်းလဲဆိုတော့ကျွန်တော်တစ်ချက်လုပ်ပြသွားပြပါမယ်ဟုတ်ကဲ့ကျွန်တော်သွားလိုက်ရအောင်ကျွန်တော်ဖြုတ်ထားလို့ရပါတယ်နော်ဒီမှာနော်ဒီ icon လေးပေါ်တော့ဟုတ်ကဲ့ကျွန်တော်အခုဒီမှာဒီ recording လုပ်တဲ့ဥစ္စာဒီမှာ5 မိနစ်ရှိနေပါပြီ5 မိနစ်ရှိနေဆိုကျွန်တော်ဟုတ်ကဲ့ကျွန်တော်ဗာ recording ဖြစ်တယ်ဆိုကျွန်တော်ဒီမှာပြမယ်ကျွန်တော်အားလုံး video နော်ဒီမှာလည်းကျွန်တော် recording ပြတာကျွန်တော်ဒီမှာ recording လုပ်ဟုတ်ကဲ့ဒီမှာကကျွန်တော်အခုန video recording လုပ်ဆိုတာအားလုံး okay ပါတယ်အတန် file နဲ့အားလုံးကောင်းလို့ကျွန်တော်တို့ဒီမှာအားလုံး video လည်းတအားနဲ့ကြည်လင်ပြတ်သားစွာဖြစ်ထားပါနော်ကြည်လင်ပြတ်သားစွာဖြစ်ထားပါတယ်ဒီအတွက်ကျွန်တော်တို့ဒါတွေကိုဘယ်လို editing လုပ်သားမလဲဆိုတော့ကျွန်တော်ပြောမယ်ကျွန်တော်တို့တကယ်နဲ့စကားပြောမှာတဲ့ဥစ္စာပါလို့ရှိရင်ကျွန်တော်ဒီမှာ cat ကြီးရှိတယ်ဒီမှာဘာနဲ့ tool လေးအများကြီးရှိတယ်ကျွန်တော်တို့ cat တော့လို့ရပါတော့ဒါကိုဖြတ်မယ်ပြုမယ်လုပ်တော့ရပါတော့ဟုတ်ကဲ့ပြီးကျွန်တော်ဒီအပေါ်ရွှေ့လာပါတယ်ဒီမှာကျွန်တော်တို့ cat တော့လို့ရဒီမှာအပေါ်မှာဆိုကျွန်တော်တို့ရဲ့ audio line ဖြစ်လို့ကျွန်တော်တို့အောက်မှာဆိုကျွန်တော်တို့ video line ဖြစ်ပါတယ်ဒီ editing ကိုလည်းကျွန်တော်ပြပြထားပါတယ်ဟုတ်ကဲ့ကျွန်တော်ပြီးရင်ကျွန်တော်ဒီမှာကျွန်တော်တို့လိုအပ်ချက်လေးတွေပေါ့နော်ဟုတ်ကဲ့ဒီမှာကျွန်တော်စာလုံးလေးရိုက်သွားမယ်ဒါမှမဟုတ် message လေးရိုက်သွားမယ်ကျွန်တော်ဒီမှာများလေးထောက်ပြမယ်ပြီးရင်ကျွန်တော်ဒီမှာဘယ်လိုမျိုးလုပ်သွားမလဲဆိုတော့ဒါတွေဆိုတော့အများကြီးရှိပါတယ်ကျွန်တော်တော့မဲ့ဥစ္စာပေါ့နော်ဒီမှာဆိုကျွန်တော်အများကြီးရွေးပြီးတော့လို့ရပါတယ်ကျွန်တော် fabric ကျွန်တော်မရှိဘူးလို့ဟိုပါဟုတ်ကဲ့ကျွန်တော်ဒီမှာဆိုရင်ဟုတ်ကဲ့ဒါလေးကိုကျွန်တော်တစ်ချက် drag and drop လုပ်ပြီးမှလာချလိုက်ဒီအပေါ်မှာလာချလိုက်မှာနော်ဒီပေါ်မှာလာချရည်ဆိုကျွန်တော်တို့ဆိုရင်ကျွန်တော်တစ်ချက်ဒါကိုချက်လိုက်မယ်ဒါအချက်အတင်းအရှော့အတင်းလုပ်တော့လို့ရပါနော်ဟုတ်ကဲ့ဒါကိုကျွန်တော်ဘယ်လိုလာမလဲကျွန်တော်တစ်ချက်တော့ကြည့်လိုက်ရအောင် Filmora 9နဲ့ Filmora ဟုတ်ကဲ့ဒီမှာကျွန်တော်တို့ဒီပုံစံလာပါဒီပုံစံလေးဆိုကျွန်တော်တို့ဒါလေးဆိုအတိအကျဉ်းလုပ်တော့လို့ရပါတယ်ကျွန်တော်ဒီမှာပေါ့နော်ဒါလေးကျွန်တော်တို့ short ပြီးမှဒီလိုကိုယ့်ရဲ့ပုံဖြစ်ကိုယ့်ရဲ့ image ဖြစ်ကိုယ့်ရဲ့ depth ပုံဖြစ်ကိုအားလုံးဒီမှာ video editing လုပ်တော့ရပါတယ်ပြီးရင်ကျွန်တော်တို့ဒီမှာဆိုတော့အမျိုးမျိုးကျွန်တော် depth ပုံလေးတွေကျွန်တော် gain over ပြီးမှဒါမှမဟုတ်ကျွန်တော်ဒီမှာရွေးစရာအများကြီးရှိပါတယ်ကြပြပါနော်ကျွန်တော်တို့ရွေးစရာအများကြီးရှိပါတယ်ကျွန်တော် depth ပုံမထည့်မလားဒါမှမဟုတ်အခြားသောစာတွေမှာရိုက်ပြီးထည့်မလားဒါမှမဟုတ်ကျွန်တော်တို့ video နောက်ဆုံးမှာနောက်တစ်ခု video မျောပါနောက်တစ်ခု video ကြည့်ရှုပါဆိုတဲ့ဥစ္စာတွေကျွန်တော်တို့ဒီကနေ့ဒါတွေအများကြီးထည့်လို့ရပါတယ်ဟုတ်ကဲ့ဒီအကြောင်းကိုကျွန်တော်ပြောပြပြီးဆိုကျွန်တော်အသေးစိတ်တော့မပြောပြတော့ဘူးဒါတွေအားလုံးကတော့လုပ်ကြည့်အားလုံးကတက်သွားမှာပေါ့ကျွန်တော်အသေးစိတ်ပြောပြရင် video ဒါနဲ့ရှင်းသွားမှာဆိုလို့ပါဟုတ်ကဲ့ပြီးရင်ကျွန်တော်ဒီမှာ mouse line ပေါ့နော်ကျွန်တော်ဒီမှာ mouse ပေါ့နော်ကျွန်တော်ဒီ mouse ကိုကျွန်တော်သုံးတယ်ကျွန်တော်ဒီပုံစံလိုချင်လားဒါမှမဟုတ်ဒီပုံစံလိုချင်လားဒါမှမဟုတ်ဒီပုံစံလိုချင်လားပေါ့နော်ဒါမှမဟုတ်လည်းဘာမှမလိုချင်လို့ဒီရင်တော့လို့ရပါတယ်တကယ်ဒီပုံစံလိုချင်လို့ဒါလေးတစ်ချက်ထောက်ပြီးဒါ drag and drop လို့လည်းဒီကိုလာချလိုက်ပါဒီကိုလာချလိုက်ဆိုရင်ကျွန်တော်တို့ရဲ့ mouse ကကျွန်တော်ဒီပုံစံအတိုင်းသွားမှာပေါ့နော်ဒီပုံစံအတိုင်းသွားလို့ရှိရင်ကျွန်တော်တို့ video မှာကျွန်တော်တို့ထောက်ပြတယ်ကျွန်တော်လူတွေမြင်တာထင်တာရှိတယ်ပေါ့နော်ပို့ပြီးမှလွယ်ကူတယ်ဟုတ်ကဲ့အဲ့ဒါကျွန်တော်အားလုံးပြီးသွားပြီအားလုံးပြီးသွားပြီဆိုရင်ကျွန်တော်ဟုတ်ကဲ့ဒီမှာတစ်ချက်နေမယ်အားလုံးပြီးသွားပြီဆိုရင်ကျွန်တော် export ပိုင်းကိုသွားမှာနော် export ပိုင်းသွားမှာဆိုကျွန်တော်ဒီမှာရှိပါတယ် export ပိုင်းဆိုင်အောင်ကျွန်တော်နည်းနည်းပေါ့ကျွန်တော်ပြောပြပေးသွားပါမယ်export ပိုင်းဆိုင်ရာဆိုကျွန်တော်တို့ဒီမှာဆိုရင် MP4 ရှိရဲ MOV ရှိရဲ GIF ရှိရဲ MP3 ရှိရဲပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ MP4 ပဲလို့ကျွန်တော် video screen ရိုက်တဲ့အတွက်ကျွန်တော် MP4 လို့တို့ကျွန်တော်ဒီမှာ MP4 ရွေးပြီးကျွန်တော်ဒီမှာ name ပေါ့နော်ကျွန်တော်ဒီ video ရဲ့နာမည်ပါပေးမလဲနော်ကို page နဲ့နာမည်ဒီမှာပေးလို့ရပါတယ်ပြီးရင် save to ကျွန်တော်ဒီ video ကိုကျွန်တော်ဘယ်မှာ save လုပ်မှလဲဆိုတော့ကျွန်တော်ဒီမှာတစ်ချက်နှိပ်ပြီးရွေးလိုက်ပါဒါကျွန်တော်ခုနလည်းပြပြီးတော့ပါဒါကျွန်တော်ရွေးပြီးတဲ့နေရာရှိတဲ့အတွက်ကျွန်တော်ရွေးပြီးတဲ့နေရာထားပါတော့ပြီးရင်ဒီမှာ video ရဲ့ frame ပေါ့နော် video ရဲ့ဥစ္စာကျွန်တော်က
niche label tower, the chat also Haloshi, video quality Malabo, Edgemotono, is niche label tower, the name of Luelushine, niche label and you tower, the Nodima, train regular and air zone, Tonzo tower. To pay her a tongue that I Peter, but they are necessary Peter at the general Mulu allowed the general Kumita, elevation at the general tongues of town, tongues of the general, a young assembly bare. Being generally the areas to know HD1, HD2, take one necessity to get high quality one, to get the high quality emulsion, the sharp quality emulsion as Mashiba, you don't have a Korean as a Yums Yavare, Diamond, general, YouTube, my face of fish, no video demi patient shamas, which are a nazo. Titonya sister quality people who are there. Dime Korean is a yado yavi, dime international man, Nene Sagapio, but a dime Titonya sister, long high quality Mutuno, Sebuzam Shibo, being better a shit on Hava. Audio line my EEC hope and memory channel do mamane. The major Lily Teya is Dale Mamare, Nichau. Ninga chop dale dilti time have a D time happy the channel is polo diuma, right? Is polo the channel is polo diuma, okay, to know the video, Alon de Lava, to know a low actually situation, to know, Piotr, comment on Mammy and Luchano, a Mr. Boma, the direct set of Mimian and being in the chat of situation, to know Piova. Okay, the video de Lava, Alon, the video down service, the video move, the link down service, to know sitting planet and sitting on the cuisine to Alon simply limit of Yoshimare, being watermark long one lazia, long actually Modumana, watermark long one malano, okay, to know the chat filament. Okay, all of Jesus Temare.